အားလုံးပဲမင်္ဂလာပါကျွန်တော် APN Content Creation ကနေကြိုဆိုလိုက်ပါရစေကျွန်တော်ဒီနေ့ကျွန်တော် YouTube သင်ခန်းစာတော့မဟုတ်ဘူးတကယ်တော့ Photoshop သင်ခန်းစာပေါ့နော် Photoshop သင်ခန်းစာကိုကျွန်တော် YouTube Channel ကနေတင်ပေးမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာကတော့ကျွန်တော် Touch on Face ဆိုတဲ့သင်ခန်းစာဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်နဲ့တစ်ချက်လောက်လိုက်ပြီးတော့ကြည့်ကြည့်ပေးပါပထမဆုံးအနေနဲ့ကျွန်တော်တို့ model ပုံထည့်ပေးရမှာဖြစ်ပါတယ်model ပုံကိုကျွန်တော်တို့အဆင်ပြေတဲ့ပုံတစ်ပုံပေါ့နော်ဒီပုံလေးကျွန်တော်ယူသုံးပါမယ်โอเคပြီးရင်ကျွန်တော်တို့အဆင်ပြေလောက်မဲ့ပုံပေါ့နော်မျက်နှာ site အနေထားလောက်ထိပဲကျွန်တော်ယူမယ်portrait ပေါ့နော်ကျွန်တော်4-5ချိုးယူလိုက်မယ်โอเคဒီလောက်ပဲသုံးမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ပထမဆုံးကျွန်တော်တို့ copy layer ပွားအောင်ဖြစ်ပါတယ် display အတွက်ဖြစ်ပါတယ်ဒီဘက်က lock icon လေးကိုအရင်ဖြုတ်ပေးထားလို့လည်းရတယ်ပြီးရင်ကျွန်တော်တို့ control နဲ့ G နဲ့တွဲပြီးတော့ကျွန်တော်တို့ layer ကိုပွားမယ်ပြီးရင်ဒီမှာ display အတွက်သုံးလို့ရအောင်သူ့ကိုပထမဆုံးကျွန်တော်တို့ filter တွေက Gaussian blur ကိုထည့်မှာဖြစ်ပါတယ် blur တွေက Gaussian blur ဖြစ်ပါတယ် display ဆိုတာကကျွန်တော်တို့ဒီစာကိုဒီ face ပေါ်ပြန်တင်တဲ့အခါမှာမျက်နှာရဲ့အသားရည်အတိုင်းကျွန်တော်ပြန်ပြီးတော့တုံခောက်စေချင်လို့ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီမှာ face နော် Facebook မှာကျွန်တော်တို့ဒီ Gaussian blur ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ CF နဲ့တင်ပြီးမှာဖြစ်ပါတယ် CF ကနေကျွန်တော်တို့ပထမဆုံးအနေနဲ့ display ဆိုအရင်ဆုံးတင်ပေးပါ display map ပေါ့နော် display map ဆိုပြီးတော့အရင်ဆုံးကျွန်တော်တို့တင်ပေးပါပြီးနောက်တစ်ခုကကျွန်တော်တို့ဒီ project file ကလည်းကျွန်တော်တို့ display map project file ကိုပြန်ပြီးယူသုံးမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်အဲ့ရနဲ့မသက်ဆိုင်တဲ့နာမည်တစ်ခုနဲ့ကျွန်တော်ပြန်ပြီးပေးမယ်အဲ့တော့ကျွန်တော်က touch on face လို့တင်လိုက်ပါနော် Okay touch on face ဆိုပေးပြီးရင်ကျွန်တော်ထပ်ပြီးတော့ save မှာဖြစ်ပါတယ်ဒါဆိုကျွန်တော်ရဲ့ project file name က touch on face ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံး layer ပေါ်မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျွန်တော်အခုလောဆယ်စာရင်ထည့်ပဲပေါ့နော်စာရင်ထည့်ဖို့ကျွန်တော် F2 ယူမယ်ပြီးရင်ကျွန်တော်တို့စာတစ်ခုကိုကျွန်တော်တို့ paste ချမယ်ပေါ့နော်ကိုယ်တိုင်ရိုက်လို့လည်းရတယ်ပြီးရင်ကျွန်တော်တို့60 paste ကအရင်များတယ်30ပဲတော့ပေါ့နော်30ဆိုလဲကျွန်တော်တို့ကစာသားအရင်ဟွာဖြစ်တဲ့အတွက်ရန်ကွာနေရဖြစ်တဲ့အတွက် auto key ကိုဖိပြီးတော့ကျွန်တော်တို့ F arrow နဲ့ပြန်ပြီးစုပေးမှာဖြစ်ပါတယ်ခင်ဗျစာသားကြားတွေက alignment ပေါ့နော်sorry ကျွန်တော် alignment မဟုတ်ဘူးဘယ်လိုပြောမလဲဆိုတော့ sign space ပေါ့နော်ဘယ်လောက်ကွာချမလဲဆိုတဲ့အပိုင်းကိုကျွန်တော်ပြန်ပြီးတော့ဟောဖြစ်ပေးမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်စာသားဒီလောက်တည်းမရဘူးပေါ့နော်မရတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ထပ်ပြီးတော့စာသားတွေပွားထည့်မှာဖြစ်ပါတယ် okay ဒီလောက်အရှိပေါ့နော်ဒီလောက်အရှိကိုကျွန်တော်တို့ကပြန်ပြီးတော့ပွားမယ် okay control နေမယ်ပြီးရင် copy နေမယ် control v okay ရောက်စာသားထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့စာသားထည့်ပြီးသွားပြီပေါ့နော်စာသားထည့်ပြီးသွားပြီဆိုကျွန်တော်တို့ဒီဘောကအတိုင်းစာသားကိုကျွန်တော် display မှာသွင်းမှာဖြစ်ပါတယ်display မှာသွင်းမှာဆိုတော့လောလောဆယ်ကျွန်တော်တို့က display ဘက်အရင်ထည့်ဖို့တော့ပေါ့နော်ဒီကောင်ကိုမထည့်ဘူးကျွန်တော်ဒီကောင်ကိုဖြတ်လိုက်လို့ရတယ်ဒီ copy လုပ်ထားရပါတော့အဓိကကျွန်တော် display မှာအတွက်ပဲသူ Gaussian blur ထည့်သုံးတာဖြစ်ပါတယ်ဒီဘောက text layer ဘောကိုကျွန်တော် display အောင်မယ်အဲ့ဒီအတွက် filter တွေကနေကျွန်တော်တို့ desktop ကိုရွေးပေးပါ desktop ကနေမှ display ကိုရွေးပေးပါသူကလောလောဆယ်ကျွန်တော် text layer file ဖြစ်တဲ့အတွက် small object အရင်ပြောင်းပေးရမှာဖြစ်ပါတယ်ပြီးရင် horizontal scale down vertical scale down ကိုပဲရွေးပေးပါပြီးရင်ကျွန်တော်တို့ okay ကိုနှိပ်ပေးပါပြီးရင်ကျွန်တော်ဆိုတော့တင်ထားတဲ့ display map ကိုရွေးပေးပြီးတော့ open လုပ်ပေးရမှာဖြစ်ပါတယ်ဒါအကြီးတုတ်ခေါင်းသွားပြီပေါ့နော်ဒီဟာဆိုရင်ကျွန်တော်တို့ပြန်ပြီးတော့ control Z ပြန်ခေါ်မယ်ကျွန်တော်တို့ vertical line တိတ်မများပဲနဲ့ကျွန်တော်ပြန်ပြီးတော့ထည့်ပေါ့နော် desktop display map commerce smart object လုပ်ပြီးကျွန်တော်ဒီကောင်ကို55ပဲထားပေးမယ်တော့ဝက်စီပေါ့နော်ဒါကြီး desktop ဖြစ်သွားပြီဆိုလည်းအဆင်မပြေဘူးပေါ့နော် okay
ဒီ display map မှန်ကိုရွေးပေးမယ် open လုပ်လိုက်အဲ့ဆိုအစောကလောက်ကြီးရောမတုံးခောက်တော့ဘူးပြီးရင်နောက်တစ်ခုကကျွန်တော်ဘာလုပ်မလဲဆိုတော့ဒီ layer ကိုအပေါ်ဆုံးကျွန်တော်ထည့်လိုက်မယ်အပေါ်ဆုံးထည့်ပြီးရင်ကျွန်တော်တို့ဒီကောင်းကိုအရင်ဆုံးကျွန်တော်တို့ color လေးရင်ချိန်ကြည့်လိုက်အောင် bright နဲ့ပေါ့နော်အရင် bright ဖြစ် okay contrast နည်းနည်းထည့်မယ် contrast အရင်များသွားပြီ price နည်းနည်းတင်မယ်ပြီးရင်ကျွန်တော်တို့ match down လောက်တာပဲဖြစ်စေကျွန်တော်တို့ match layer ဖြစ်တာပဲစေ match လောက်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒါကိုကျွန်တော်တို့ create clip ပဲနှိပ်လိုက်မယ်ဒီတိုင်းပေါ်သွားပြီပြီးရင်နောက်ဆုံးကျွန်တော်တို့ solid layer ပေါ့နော် adjustment layer တွေက solid color ကိုထည့်မယ်ပြီးရင်အမဲဆုံးရွေးပေးမယ် okay နှိပ်ပြီးရင်အမဲဆုံး layer အောက်ဆုံးရွှေ့လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီ test on face ဆိုတဲ့ fat ပုံစံမျိုးကျွန်တော်ရရှိမှာဖြစ်ပါတယ်ဒီဟာမှကျွန်တော်အဆင်မပြေသေးဘူးဆိုရင်ရတယ်ဒီကောင်ကိုကျွန်တော် black and white ပြောင်းမယ်ပေါ့နော် color နဲ့မကြိုက်တဲ့သူတွေရှိရင်ကျွန်တော်တို့မှာ black and white ကိုကျွန်တော်ပြောင်းလို့ရတယ်ဒီကပေါ့နော်ကျွန်တော်လူသလားပုံစံမျိုးလေးချိန်လို့ရတယ် okay ဒါမျိုးလေးပေါ့နော်အဓိကတော့ကျွန်တော်ထည့်လိုက်တဲ့စာသားပုံမူတည်တယ်test ဒီမျက်နှာ shape ပုံစံတိုင်းပေါ့ test ကတော့ dissolve လုပ်သွားပါပဲအမှန်တယ်ပေါ့နော် okay ကျွန်တော် black and white အဓိကတော့ကိုနောက်ပိုင်းဟိုသုံးမယ်ဆိုရင်ကျွန်တော်တစ်ချက်အကြံပေးချင်တာကကျတော့ background ကိုကျွန်တော်တို့ white color တို့ bright color တို့ပါတဲ့ဟာတွေမသုံးစေချင်ဘဲနဲ့ကျွန်တော်တို့လုံးဝ pure black ပေါ့နော် pure black ဒါမျိုးနောက်ကသူ့ရဲ့မူရင်းပုံတိုင်းပေါ့နော်ကျွန်တော်ဒါမူရင်းပုံလေးတော့ပြမယ် clip မှတ်ဒါဆိုရင်လည်းအမိုင်းချက်တဲ့ပါတဲ့ဟာမျိုးလေးတွေရွေးပြီးတော့သုံးကြည့်စေချင်ပါတယ် okay ဒါဆိုရင်တော့ကျွန်တော် test on face ရဲ့အပိုင်းကိုရောက်သွားပြီဖြစ်ပါတယ်အဓိကတော့ကိုထဲတဲ့စာပုံမှာမူတည်ပြီးတော့ကျွန်တော် background ကလည်းအများကြီးပြောင်းလဲသွားနိုင်တယ်ဒီတိုင်းလေးကိုကျွန်တော်ပြန်ပြီးတော့လုပ်ကြည့်ပေးရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီသင်ခန်းစာနဲ့ပတ်သက်ပြီးမရှင်းလင်းတာတွေပဲရှိခဲ့သေးပြန်ပြီးမေးချင်တာတွေကို comment မှာကျွန်တော်ပြန်ပြီးတော့လည်းမေးလို့ရပါတယ်ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်တော့ဖို့ကျွန်တော်ဘက်ကနေတောင်းဆိုလိုက်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်